ကြောက်ပြားများကျွံကြခြင်းကျွံပြီးတော့တကူလုံးလွင့်ထွက်သွားပြီးမှပဲ့ကြလာကြလာပြီးမြဲအစီအစဉ်မကြဘူးကဘာတစ်တို့ရောက်ဒီအထိရောက်ပြီးမှတစ်ကနေပြန်ရွတ်နေရသလိုဖြစ်နေပြီးတော့ရေးရဲ့အကြောင်းရဲ့ဆိုမှဖုန်းတစ်လုံးကဝင်လာသေးရဲ့ကောက်ကင်လိုက်တော့333နဲ့ဒါပေမဲ့စက်သွယ်မှုဧရိယာကယောက်ျားများမစိုးမှုတဲ့နေမြေဖြစ်နေတယ်။ကောင်းနေဆက်စင်းလားအကြီးကျယ်လိမ်လည်မှုတွေလမ်းမှာဖြစ်နေတယ်။ယုံနေတစ်ကောင်နဲ့တစ်ကောင်မယုံမဲအပြန်အလှန်လိမ်နေကြတာ။ရေမကူးတော့လို့သူတို့ရဲ့လိမ်မွဲကိုတော့ဝင်မငေးနိုင်မဲဆက်လက်နစ်နေရတယ်။တိုက်ကအလွန်တရာရှည်လျားတယ်။ဒါကြောင့်ကျွံလို့မဆုံးနိုင်တာ။မနှလုံးနဲ့မမြင်နိုင်တဲ့အဝေးမှာလဲယောက်ျားတွေဆက်ပြီးကျွံနေကြတယ်။စကျွံတဲ့အထက်ကနေမိဘပြည်သူများကြောက်ပြားတွေကျွံကြနေပါပြီ။ပတိထားကြပါဆိုပြီးမိုက်ကြီးနဲ့អော်နေတာ။ယူနေလားဝါနေကြီးကဆွဲရရှိတယ်။ကြောက်ပြားကျွံကြမှုမှာတော့ကယ်ဆယ်ရေးတွေဘာတွေမရှိကြဘူး။ခန္ဓာ၅ပါးတစားစီပြုတ်ထွက်နေပြီ။ဦးကတော့နည်းနည်းမြူးနေတယ်။သွေးကတော့တစ်စက်မှမထွက်ဘူး။ပဲ့တင်တန်တွေငါ့ကိုပြောင်းမှုလို့လှည့်စားနေကြတယ်။ခါကွေး